Sijo yoga sura bale. Ludo dom yamma, sijo yoga lo kode, jama ye chini sija bade. Sijo yoga jang di gangziadu yamaji sida. Tendun sijo yoga si jang. Kanata sijo yoga si ke pudi pisi. Domaho, ten chia tu de ua sijo yoga sida jang. Kuni sang ye bedi pisi. E video di ten a simon kankwe yadun. A tauku pisi yang. အချက်အလက်အချို့ကိုပေးမိဖြစ်ပါသည်။တွေးတွင်တခြားဓာတ်များလွန်တဲ့အခါစီချိုဖြစ်တတ်ပါတယ်။တခြားဤအခြားအမည်မှာဂလူးကို့စ်ဖြစ်ပါတယ်။သင်္ခန္ဓာကိုယ်ကသင်စားတဲ့အစားအစာကနေဂလူးကို့စ်ကိုထုတ်ပေးပြီးသင်တွေးကလိုအပ်နေတဲ့သင်္ခန္ဓာကိုအစိပ်ပိုင်းတွေစီကိုပို့ဆောင်ပေးပါတယ်။ဂလူးကို့စ်သည်သင်္ခန္ဓာကိုယ်၏အဓိကစွမ်းအင်အရင်းအမြစ်ဖြစ်ပြီး Insulin go pancreas lo kode asache mungo ajo pyudo aye demyo taupe bi tinkanda ko ye asai pain tuku ga pyu lo bade. Insulin di tui ma glucose go lo ato tinkanda ko asai pain miyazi do. Kuni pedo jao lagango swan e atwa atong piu 90. Tendwen si jo yoga si lien tenka na go ga insulin alon lao matau nai chen do ma ho insulin matau pe chen do ma ho tenka na go ga insulin go kaunza atong ma piu chen jao solo di. Daga tenka na go ye jani do ni ya go meyao si do be glucose dwe miya loon pi တွေးတွင်တခြားဓာတ်တွေအများများလာနိုင်ပါတယ်အချိန်ကြာလာတဲ့နေ့အမြဒါကတင်းခန္ဓာကိုယ်ကိုပျက်စီးစေနိုင်ပါတယ်အဖြစ်များဆုံးစီချိုအမျိုးအစားများကို type 1 diabetes စီချိုယောဂအမျိုးအစားတက် type 2 diabetes စီချိုယောဂအမျိုးအစားနှစ်နဲ့ gestational diabetes ကိုယ်ဝန်ဆောင်စီချိုယောဂဟုခေါ်သည် ကိုယ်ဝန်ဆောင်နေချိန်ကိုယ်ဝန်ဆောင်စီချိုယောဂဖြစ်ပေါ်နိုင်သည်တင့်တွင်မြင့်သည့်စီချိုယောဂဖြစ်နေပါစေဂရုစိုက်ရန်အလွန်အရေးကြီးသည်အတ္တမှာတင့်ခန္ဓာကိုယ်ကကျန်းမာတန်ဆွမ်းနိုင်ပါမည်စီချိုယောဂစီးတူတိုင်းရဲ့အတွေ့အကြုံကမတူပါဘူးတင့်စီချိုယောဂကိုတင့်အတွက်တင့်တော်တော်နည်းလမ်းများဖြင့် စီမံခန့်ခွဲရန်တင့်ကြမ်းမာရေးဆောင်ရှားမှုပေးတုနဲ့အစီအစဉ်ပြုလုပ်ရန်လိုအပ်ပါတယ်။တင့်မှာစီချိုယောဂဆီးတဲ့ဆိုတာတိလိုက်ရတာပဲဖြစ်ဖြစ်စီချိုယောဂနဲ့အချိန်တော်ကြာအောင်နေထိုင်တာပဲဖြစ်ဖြစ်ကူညီပေးနိုင်မယ့်အရာတွေရှိပါတယ်။အကယ်၍တင့်တွင်စီချိုယောဂရှိပါက တမရဲ့ဆောက်ရှောက်မှုပေးတူထံပုံမှန်တွားရောက်ကြည့်စုပါတင်းဆရာဝန်ဒီတင်းအားကျမနေစေရန်အတွက်သွေးစစ်စေမှုနဲ့တင်းသွေးပေါင်ချိန်ကိုပုံမှန်စစ်ဆေးပေးမိဖြစ်သည်တင်းအစာအသောက်တွေကိုဂရုစိုက်ပါတင်းတွင်စီချိုယောဂဆင်းနေပါကတင်းနှစ်သက်သည့်အစာအစာများကိုစားသုံးနိုင်တော်လဲ မတူညီသောအစာအစာများသည်တင့်တွေးတွင်တခြားဓာတ်ကိုမြည်ခဲ့သို့အကျိုးသက်ရောက်စေမည်ကိုစဉ်းစားရန်လိုအပ်ပါသည်။ကိုယ်လက်လှုပ်ရှားမှုစီအောင်နေပါ။လေ့ကျင့်ခန်းလှုပ်ခြင်းကတင့်တွေးတွင်တခြားဓာတ်ကိုရော့ချစေပါသည်။လမ်းလျှောက်ခြင်းကဲ့သို့သောနေ့အများစုတွင်လေ့ကျင့်ခန်းတစ်မျိုးမျိုးကိုပြုလုပ်ခြင်းသည် စိတ်ကူးကောင်းတစ်ခုဖြစ်သည့်ဒီလိုလုပ်နေပြီးသားဆိုရင်တော့ဒီထက်ပိုပြီးကြိုးစားပါတင့်တွေးတွင်တခြားဓာတ်ကိုစောင့်ကြည့်ပါတင့်ဆရာဝန်ဒီတင့်တွေးတွင်တခြားဓာတ်ကိုမြင်သည့်အချိန်တွင်စံတက်ရမည်နှင့်ရလက်များကိုနားလည်ရန်ညွှန်ကြားချက်များပေးလိမ့်မည်တင့်ဆရာဝန်ညွှန်ကြားထားသည့်အတိုင်းတင့်စေဝါများကိုတောက်တုံပါ ချေတာမျက်လုံးပါးစပ်တို့ကိုအထူးဂရုစိုက်ပါစီချိုယောဂကိုတေချာဂရုမစိုက်ရင်တင့်ခန္ဓာကိုယ်ရဲ့ဒီအစိပ်ပိုင်းတွေကိုပြဿနာဖြစ်စေနိုင်ပါတယ်။
Boma, dama ye sisi mumia, can you ya ne, pianle mumia go, ayon sayan, along a ye ti body. အကယ်၍တင်ဒီစီကျိုးယောဂအကြောင်းလေးလာဖို့အသစ်ဖြစ်ပါကလကောင်းဒီလှောက်ဆောင်ရန်များစွာစီပြီးနားလည်ရန်များစွာစီနေသည်ဟုခံစားရနိုင်သည်ယင်တုံလွမ်းမိုးသလိုခံစားရပြီးဒါဟာပုံမှန်ပါပဲတင်းအလေအချင်းအလုံးကိုတပြိုင်နက်ပြောင်းလဲရန်မကြိုးစားပါနဲ့တင်းအယုံဆိုင်ရမယ့်အရာတစ်ခုကိုရွေးချက်ပြီး တင့်ကိုတင်စိတ်ရှိတိခန့်ခြင်းဖြင့်စတင်လိုက်ပါတင့်အတွက်တင့်တော်ဒီဟုခံစားရတော့ပန်းတိုင်များတတ်မှတ်ရန်နှင့်လိုအပ်သည့်အခါအကူအညီတောင်းရန်တင့်ကြမ်းမရေရှောက်ရှောက်မှုပေးတူနှင့်ဆွေးနွေးပါတင့်စီကျိုးယောဂကိုထိန်းချုပ်နိုင်စေရန်တင့်ယူနိုင်ပြီးအသက်စစ်ဓမ္မစွာနေထိုင်နိုင်မည်ဖြစ်သည်ကျွန်ုပ်တို့၏နောက်ထပ်ဗီဒီယိုများတွင်တင့်ကိုတင်ဂရုစိုက်နည်းနှင့် တင့်စီကျိုးယောဂကိုစီမံခန့်ခွဲနည်းအသေးစိတ်အချက်အလက်ကိုဖော်ပြပေးပါမည်။